အရင်ဆုံးအခုပြောမှာကအပြီးဒေါ်လာ100ပေးမယ်အဲဟုတ်ပါဘူးဒေါ်လာ100အခု100 gift ကအခု100ပေးမယ်တစ်ခုကို25ဒေါ်လာဒီဟာဘယ်ကနေလာတယ်ဆိုတာလေးအရင်ရှင်းပြပါမယ်ဒီ promotion ကဘာလို့တူတူကြကြလုပ်ပေးရလဲဘာလို့တူကြတယ်လို့ပြောလဲဆိုတော့ငါကတော့ promotion နဲ့လုပ်တယ်ဒါပေမဲ့25ဒေါ်လာလောက်မများဘူးဒီ promotion ကဘယ်ကနေစရလဲဆိုတော့ Binance ကဟို NFT တွေကိုသူတို့စပြီးတော့ဘန်နေလေဘန်တော့ကျွန်တော် MCM မှာ NFT collection လုပ်ထားတယ်အခု100ရှိတယ်အဲ့ collection မှာပါအောင်ပါဘန်ခံလဲဆိုတော့အဲ့ဒါအတွက်ဘယ်လိုမျိုးသူတို့ပြန်ပြီးတော့ဟိုဒီ holder တွေကို compensate လုပ်ပေးမလဲလို့ဆွေးနွေးရင်းရနေဒီ promotion ကစဆိုတော့ဒီတိုင်းတော့ပတ်စံ blind တော့ဆိုအာလာ holder တွေအကုန်လုံးတရားကိုပတ်စံ25ဒေါ်လာပေးမယ်အဲ့လိုတော့လုပ်လို့မရဘူးအဲဒါပေမဲ့ promotion ပုံစံနဲ့တော့လုပ်လို့ရတယ်ဆိုတော့အဲ့မှာအဲ့တော့ဒီအဲ့ဒါဒီဟာကအဲ့ကနေ base လာတာပေါ့နော်ဆိုတော့ဘယ်သူတွေအတွက်လဲဆိုရင်နံပါတ်1ကတော့ main crypto master NFT ကိုင်ထားတဲ့ holder တွေအတွက်ဒါပေမဲ့ဒီနေရာမှာပြဿနာနည်းနည်းရှိတယ် NFT တော့အခု100ထုတ်ခဲ့တယ်ဒါပေမဲ့အာ holder တွေမှာအာ NFT 2ခုကိုင်ထားရလို့ရှိတယ် NFT 3ခုကိုင်ထားရလို့ရှိတယ် NFT 8ခုကိုင်ထားရလို့ရှိတယ်အများဆုံးတော့8ခုလားမသိဘူးတရားတော်တရားပဲရှိတာထင်ပါတယ်ကျန်တဲ့လူတွေကတော့များတော့အပြင်နှစ်ခုနဲ့သုံးခုကြားမှာဖြစ်ကြများတယ်ဒါပေမဲ့တစ်ခုကတော့အများဆုံးပေါ့နော်ဆိုတော့အဲ့တော့တရားမရှိတော့ဘူးသူတို့ကတရား gift ကပြင်ထားပြီးမဲ့အာဒီ NFT holder လူအရေးအတွက်ကိုကြည့်လိုက်တရားမရှိတော့ပထမတော့သူကတော့ NFT ကင်ထားတဲ့အရေးအတွက်အတိုင်းပြောချင်တာနှစ်ခုရှိရလို့ဆို gift ကနှစ်ခုရအောင်လုပ်ပြီးလို့ရမလားစူးစမ်းကြည့်မယ်ပေါ့နော်ဒါပေမဲ့နောက်ဆုံးအဖြေထွက်လာတော့မရဘူးဆိုတော့NFT ကိုင်ထားလူတွေဘက်ကကြည့်ရင်တော့နည်းနည်းတော့နော်ဒါအကြီးတော့မကောင်းနှစ်ခုကိုင်ထားလူလည်းတစ်ခုပဲရမှာတစ်ခုကိုင်ထားလူတစ်ခုသာပဲရမှာဆိုတော့ gift ကတော့ NFT တမားတွေကတယောက်တစ်ခုအဲ့လိုလုံးလိုက်တဲ့အတွက်ဘာဖြစ်လဲဆိုတော့ gift ကအပိုတွေထွက်လာဆိုတော့ gift အပိုတွေကဘယ်သူတွေအတွက်ဖြစ်မလဲဆိုတော့ user အသစ်တွေမြန် crypto ရဲ့ 20% discount code ရတဲ့ဟာနဲ့ဖွင့်ထား user အသစ်တွေ user account တွေဆိုဒီ 20% discount ရနေတဲ့လူတွေပေါ့နော်ဆိုအဲ့လူတွေအတွက်ဖြစ်လိမ့်မယ်ဆိုအဲ့လူတွေကအာဒီ25ဒေါ်လာပါလို့ရတယ်ဆိုခဏနေတော့ဒီဟာကိုကျွန်တော်အာတေချာလေးရှင်းပြပါမယ်ဘယ်လိုလေ user အသစ်တွေကဘယ်လိုလောရမလဲဆိုတော့ user account တွေကတော့ဒီအပေါ်က MCM NFT ကိုင်ထားတဲ့လူနဲ့အတူတူပဲပေါ့သူတို့ကဘာမှမထူတော့ဘူးအချိန်ဘယ်အချိန်တွင်းမှာလဲဆိုတော့အချိန်ကတော့ match လာတလားလုံး match လာတလားလုံးအတွင်းမှာဒီ promotion နဲ့ပတ်သက်တဲ့ဟာတွေလောရမလောရမှာအများကြီးမဟုတ်ဘူးနှစ်ခုပဲရှိတယ်เนาะဆိုတော့လောမှာနှစ်ခုပဲရှိတယ် P2B ကနေပတ်စံထည့်ရမယ်အတေးချက် P2B ကနေပတ်စံထည့်ရမယ်ဒီ promotion မှာပါဖို့အတွက် match လာအတွဲမှာ25ဒေါ်လာဘိုးကို spot နဲ့ future ကြိုက်တာတစ်ခု train ရမယ်နံပါတ်3ချက် form ဖြည့်ရဒါ form ဖြည့်တာရမ်းလွယ် form ဖြည့်ရတာကအခုအဲ့ form link ကိုကျွန်တော်ဒီ video ပြင်တင်တဲ့ခါမှာကျွန်တော် description ထဲမှာထည့်ပေးမယ်ပေါ့နော်အခုလောလောဆယ်တော့Telegram channel ထဲမှာ iPhone link ကိုယူလို့ရတယ်ဆိုတော့ form ဖြည့်ရမယ်ပြီးရင်ဘာလုပ်ရမလဲဆိုတော့ B2B ကနေပတ်စံထည့်ပတ်စံဘလောက်လို့မောင်း10ဘိုးဝယ်လဲရတယ်100ဘိုးဝယ်လဲရတယ်ထောင်ဘိုးရတယ်ဒါကြိုက်တာဒီတစ်လောက်ဝယ်လို့ရတယ်ဒီတစ်ခုပဲ25ဒေါ်လာဘို25ဒေါ်လာဘိုးဝယ်အဝယ်ရောင်းလုံးလိုက်ဝယ်တာလုံးလိုက်ရပြီပြန်ရောင်းစရာလည်းမလိုဘူး future ဆိုတော့တော်တော်များများကြောင့်ထင်25ဒေါ်လာဘိုးကခဏလေးနဲ့ထိတယ်နော်10x ယူထားလိုက်ရင်ဒါ3ဒေါ်လာလောက်နဲ့ trade လိုက်ရင်25ဒေါ်လာအော်တိုရောင်းနေပြီ။ဆိုတော့အရန်ကိုလွယ်ဒါတားကြီးဘုံမှာခက်စရာမဟုတ်လို့ထင်နော်။ဒီနှစ်ခုလုတ်ပြီးသွားရင် form ဖြည့်ရအောင်။ဆို form ဖြည့်ရင်ကောင်းဘာမှမဟုတ်ဘူးကျွန်တော်အခုပို့ပေးမယ့် link ကိုနှိပ်လိုက်နှိပ်ပြီးသွားရင်ဒီမှာ yes ဆိုပြီးတော့သွားယူရမှာအဲ့ဒါပဲ။ဆိုတော့ကျွန်တော်ကတော့လေကိုပါလားမပါလားကို 20% discount ကိုနဲ့ဖွင့်ငယ်လားမဖွင့်လားဘယ်သူမှလည်းမှတ်မိမှာမဟုတ်ဘူးတော်တော်များများလေ။ဒါနားမယ်မယ်။ဒီအထဲမှာသွားပဲ yes လုပ်လိုက်ကိစ္စမရှိဘူး။ကြည့်ပြောတဲ့အချက်တွေအကုန်လုံးကိုလုတ်ထားလိုက်ပါရင်တော့နေသူရလိမ့်မယ်မပါရင်မရဘူးပြင်တာဒီဟာတအားကြီးခက်ခက်ခဲခဲကြီးကွာဟိုလိုဟိုတောင်းဆိုနေရမဟုတ်ဘူးဒီမှာသူက P2P ကနေပတ်စံထဲပါတော့25ဒေါ်လာဘောလုတ်ပါဆိုတာဒါလူတိုင်းကျွန်တော်မြင်တော့လုတ်နေကြဟာကြီးပေါ့နော်တိတ်မခန့်တာဖြစ်တဲ့အတွက်လုံးလိုက်ပါအဲ့ပြီးမှဒီကို new user ကတော့ဒါတိထားပါဘောနော် old user ထဲမှာ 20% discount နဲ့ဖွင့်ထားလားမြန် crypto ကုန်းနဲ့ဖွင့်ထားလားသူများအကုန်းနဲ့ဖွင့်လာဘသူကုန်းမှာမထည့်ပဲဖွင့်လာအဲ့ဒါကြီးလိုက်စစ်စေးမနေနဲ့အရင်ခက်လိမ့်မယ်ဒ
ီမှာဒီမှာကြီးလိုက်ရင်လွယ်လေးเนาะဆိုရင်အာဒီဒီ yes တော့လူတိုင်းသွားပြီးတော့နှိမ့်လဲပါအရင်လွယ်ပါတယ်အာပြီးကိုကအဲ့မှာရဖို့ chance ရှိရဆိုလို့ရှိရင်တော့တခါတယ်ဟို chance ရှိသွားပါဘောเนาะဆိုအဲ့ဒါအကြောင်းပါပြီးရင် user အသစ်ဆိုပါတော့ user အသစ်ဆိုလို့ရှိရင်တော့ဒီ campaign နဲ့အတူ 20% discount code နောက်ထပ်ဟာ link နောက်ထပ် code တစ်ခုထပ်အသစ်လောက်ထားရှိရပါဘောเนาะပြီးခဲ့တဲ့လဟာတွေကတော့ပြီးခဲ့ပြီဆိုတော့ဒါကပုံမှန် 20% discount ရတဲ့ code ဒါပေမဲ့code တော့ပြောင်းသွားတယ်ပြီးရင် KYC အအောင်တင်ပြီးတော့ဒီ event မှာပါလို့ရဆိုတော့ throw တွေကတော့ကျွန်တော်အထင်အဲ့ဒါတော့ဟိုဘက်ကတော့ဘာမှ Binance ဘက်ကတော့ဘာမှပြောထားမှာမဟုတ်ဘူးပေါ့နော်ကျွန်တော်အထင် throw တွေကတော့ဥစားပေးဖြစ်လိမ့်မယ်လို့ထင်တယ်ဟိုကပြီးရင် NFT သမားတွေပြီးရင်ပိုတဲ့ cut တွေကို user အစ်တွေဥစားပေးမယ်လို့ထင်တယ်ဒါ Binance ကလုံနေကြပြီဆိုတော့အဲ့ပြီးရင်တော့အဲ့ဒါပြီးရင် user account တွေဖြစ်လိမ့်မယ် user account တွေကတော့ဥစားပေးတဲ့မှာတော့ပါချင်းမှပါမယ်ပါချင်းအဲ့ဘိုင်းတွေပတ်သက် refer ဘိုင်းတွေပတ်သက်ပြီးတော့ details တွေတော့အော် share ပြထားတော့မရှိဘူးဗောနော်ဒါပေမဲ့ဒီပုံစံအနေဒီ event တွေမှာပါလို့ရတယ်ဆိုအဲ့ဒါပါပဲဆိုတော့ဒီ event တွေမှာကိုက Binance account ဖွင့်မယ်လို့ဆိုနေကတော့ကျွန်တော် account အသစ်ဖွင့်မယ်လို့တယောက်တွေ့လို့ပြောတယ်ခဏဆောင်းလိုက်လို့ဒီညနေမှာဒါရှိရဲဆိုတော့ဒီဟာနဲ့ဖွင့်လိုက်တယ်ဆိုရင်တော့ဒီ25ဒေါ်လာရမယ် chance ကပို့ပြီးတော့နှိဆက်သွားလို့ထင်ပါတယ်ဒါပေမဲ့အဓိကဒီ event ရဲ့ target ကတော့ Yen Crypto Master NFT holder တွေအတွက်ပါဆို NFT holder တွေဒါတကယ်အခုနားထောင်နေလေးမှာပါခဲ့ရင်ပေါ့နော်ဒီဟာက Binance Bank ကပေးတာเนาะကျွန်တော် Myan Crypto Bank ကပေးတာတသက်ရှိအောင်မယ်เนาะ plan ကဘယ်လိုလဲဆိုတော့အခု NFT တွေကို Binance ထဲမှာပဲထားလိုက်တော့မယ်အဲ့ဒါကိုပြင်မယူတော့ဘူးဒါပေမဲ့ကျွန်တော်အသစ်တစ်ခုကိုပြင်ပြီးတော့မင်းတဲ့အခါမှာဒီပထမအခုတရားဝယ်ထားရလို့အကုန်လုံးက airdrop ပြင်ရမယ် airdrop ပြင်မယ်ဆိုတော့ NFT claim ဖို့တော့အဲ့ဒါကိုကျွန်တော်ကsenior nft အနေနဲ့ဟော privilege တခုတသက်ပေးပြီးတော့ဗောနော်ဆိုတော့ nft တွေဘမသုံးမလဲဆိုတာလေးပါကျွန်တော်တခါတယ် intro လေးပြလိုက်ခြင်းလေးဆိုတော့ nft တွေသုံးဖို့အတွက်ကိုအခု website က simi ready လောက်ဖြစ်နေပြီဆိုတော့ဒါကကျွန်တော် nft ရရမရရဗောနော်ဒီ website ကတော့ဘာလို့မဆို visit လုပ်လို့ရနေပါပြီဆိုတော့ဒီမှာဒီအပိုင်းမှာwebsite ပိုင်းမှာ3ခုရှိတယ်။တခုကသတင်းပေါ့နော်။အခု Facebook မှာကြည့်နေတဲ့သတင်းတွေကိုဒီ website ထဲမှာပို့ပြီးတော့စနစ်တကျလေးပို့ပြီးတော့ကြည့်လို့ရမယ်။ပြီးရင်ကိုကသတင်းတွေဒီ campaign တွေကို email ကိုလိုချင်တယ်ဆိုလို့ရှိရင်ဒီမှာ email address share ထားပေးလို့ရပြီ subscribe လုပ်လို့ရတယ်။ဒါ newsletter ပုံစံမျိုးပေါ့နော်။ပြီးရင်ဒီဟာကသတင်းသမားတွေအတွက်ဆိုတာကျွမ်းကျင်ပြီးသားလူတွေအတွက်ပေါ့နော်အဲ့လိုမဟုတ်ဘူးဆိုရင်အခုမှကိုက crypto စလေးလာမှာဆိုရင် education tab ရှိတယ် education မှာဒီကျွန်တော်ဟို youtube မှာလုတ်ထားတဲ့ပုံစံမျိုးကို video ကောစာနဲ့ကောကိုကလေ့လာလို့ရအောင်ပေါ့နော်ဒီမှာဆိုရင်ဒီမှာ crypto နဲ့ပတ်သက်တဲ့ terms တွေမသိဘူးဆိုရင်ဒီမှာ crypto dictionary ရနေစမယ်စာပြီးတော့ကိုကဒီမှာ terms တွေကဘာတွေဆိုတော့လေ့လာမယ်ပြီးနောက်ပိုင်းကျရင်တော့ကျွန်တော် quiz တွေဘာတွေထည့်ပေး certificate တွေဘာတွေနဲ့အဲ့လိုcost တစ်ခုပုံစံစနစ်တကျဖြစ်အောင် run ဖို့ရှိတာအခုကတော့ drafting stage ဆိုတော့ဒီလောက်တော့ details တော့မကြသေးဘူးပေါ့နော်ဒီဟာရှိတယ်ပြီးဒီဟာတွေကိုဆော့ဆော့ကကျွန်တော်စဉ်းစားထားတော့ပထမဆုံးဒီ NFT the holder ပေါ့နော်ရောက်တရားနဲ့စပြီးတော့ run ကြည့်မယ်လို့စဉ်းစားထားတယ်ဒါပေမဲ့ဒီဟာတွေကိုဝင်ဖတ်တာသတင်းတွေဝင်ဖတ်တာ education တွေဝင်သုံးတာတော့ NFT ဟိုးစရာမလိုအကုန်လုံးလိုရတယ် timeline ကကြတော့ဒါကဘာနဲ့တူမလဲဆိုတော့ကျွန်တော် Facebook လို့ဒီမှာ I mean ကုတော်မှဆန်ထားလေးရှိတယ်။ဟော Facebook လို့ဘာအောင်လဲလို့တူမယ်။ကိုယ့်ရဲ့ကိုယ့်ရဲ့post တွေ share လုပ်ရမယ်။ပြီးရင် like တွေ comment တွေပေးလို့ရမယ်။ Facebook နဲ့မတူတဲ့ပုံစံအရာတော့ဒီ timeline မှာ post တင်တာတွေ like တွေ comment တွေတွားတဲ့ system ကိုဒီ coin system ပေါ့နော်။ dinger လို့ခေါ်တဲ့ coin ဒီထဲမှာ dinger တွေနဲ့ပြန်ထိန်းထားတယ်အဲ့တော့post တင်ရင်ဒင်းကရတာဖြစ်မယ် comment နေပေးရင်ဒင်းကပြန်သုံးရတာဖြစ်မယ် like ပေးရင်ဒင်းကသုံးရတာဖြစ်မယ်စသည်ဖြင့်ပေါ့နော်ဆိုတော့ဒီထဲမှာ popular ဖြစ်တဲ့လူတွေဆိုလို့ရှိရင်ဒါ community ကဝိုင်းပြီးတော့like တွေ comment တွေပေးတဲ့အခါမှာသူက like တွေ Facebook မှာကျွန်တော် like တွေ comment တွေပဲရတာလीဆိုတော့ဒီမှာဘယ်လိုပုံစံမျိုးဖြစ်သွားကျင်တာလဲဆိုတော့ like တွေ comment တွေမဟုတ်like တွေ comment တွေကိုပတ်စံအနေနဲ့ပြန်ပြောင်းလို့ရအောင်ရပြီးတော့ထုတ်လို့ရတဲ့ system မျိုးတစ်ခုဖြစ်လာအောင် run သွားဖို့စီစဉ်ထားတယ်အဲလုံမြေပေါ့နော်အဲ့ဘက် channel ကို
ဆိုတော့ဒါကတော့အာ timeline ပါနောက်ဆုံး feature ကတော့ NFT staking feature ဖြစ်မယ်ဒါကတော့အခုစောစောကကျွန်တော်ပြောတဲ့ NFT ဒီတစ်ခေါက်ပြန်မင်းတော့အခုတရားပဲမဟုတ်တော့အာဒီ level ရှိနေပြီးတော့ဒီကောင်က level 1ဖြစ်မှာပေါ့ level တစ်ခုက NFT 1000မင်းမှာဆိုတော့အာဒီဒီ NFT ရ level 10ခုရှိတယ်ဆိုတော့ NFT တိုးတာ1000ဆိုတော့ဒီကောင်က level 1ဆိုတော့ဒီကောင်ကအခု1000ရှိမယ်ပထမတရားကိုအခုကျွန်တော်တို့ဝယ်ပြီးသားလူတွေက air draw ရမယ်နောက်ကျန်တဲ့900တော့စရောင်းမယ်ပေါ့နော်ဆိုတော့ဒါက NFT staking လုပ်တဲ့ style ဒီထဲမှာပြီးရင်ကို upgrade လုပ်လို့ရမယ်ဆိုတော့ကိုယ်က level 1နှစ်ခုရှိရဆိုရင် level 1နှစ်ခုပေါင်းပြီးတော့ level 2လုပ်လို့ရမယ် level 2နှစ်ခုပေါင်းပြီး level 3လုပ်လို့ရမယ်စသဖြင့်ပေါ့နော်ဆိုတော့ဒါက NFT ဘက်ပိုင်းကိုသွားမယ်ဟာအာဒါကတော့ဂျုံတုံးဂျုံကိုက်အာကျွန်တော်နောက်ွယ်မှာ develop လုပ်နေအပိုင်းလေးကိုရှင်းပြရပါဆိုဒီဟာကနည်းနည်းတော့အများကြီးပြောရင်ဒီလေးတော့နည်းနည်းဖြစ်နေပြီဒါပေမဲ့အာဒီနှစ်ထဲမှာโอเคခုမှ match လာပါရှိတယ်ဒီနှစ်ထဲမှာတော့ဒါလောကအာ complete ဖြစ်ပြီးတော့ launch ဖြစ်လာ launch လုပ်နိုင်မဲ့အာ MCN product တစ်ခုတော့ထင်ပါတယ်โอเคကျွန်တော် share ပေးချင်တာကတော့အာဒီလောက်ပါပဲဗာများမေးချင်တာရှိလဲမသိဘူးဒီ promotion နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဒီ MCNproner နဲ့ပတ်သက်ပြီးတော့ဖြစ်ပြီဝင်လို့ရမယ့်အချိန်အရင်ဆုံးတော့ဒီ website ကြီးကိုအရင်ပြီးအောင်လုပ်ချင်သေးတယ်အဲပြီးရင်ကျွန်တော်ဒီ NFT အရင်ဝယ်ထားတဲ့လူတွေနဲ့ test တွေလုပ်ရအောင်ပါเนาะဆိုတော့အဲ့ဒါပြီးမှပဲ public ကိုစာရအောင်ပါဆိုတော့အဲ့ကောင်ကကျွန်တော်မှန်းချင်တော့ဒီစာသားပိုင်းတွေကအခုချိန်ထိဒီလောက်ရောက်ဖို့လုံလာတဲ့ speed နဲ့ရှင်းလိုက်တော့တော်တော်ကြာတော့သွားလीဒီနှစ်ထဲမှာတော့ဖြစ်မှာဒါပေမဲ့ဒီနှစ်ကဥမာထားပါတော့အောက်တိုဘာဂျွန်ဇူလိုင်အဲ့လိုနောက်ပိုင်းရောက်သွားတော့တယ်မမြင်တော့ဘူးကျွန်တော်ဒီအဆင့်ကိုရောက်ဖို့တော့အဲ့ငကိုတော့က join ခဲ့လို့ဆိုသိမယ်ထင်ပါတယ်ဒီအဆင့်ကိုရောက်ဖို့တော့ကျွန်တော်တော်တော်ကိုကြာခဲ့တယ်ဆိုတော့ဒီထဲမှာမေးထားတာက P2P ကနေ amount ဘယ်လောက်ထည့်အောင်မလဲတဲ့ P2P ကနေကျဲတလောက်ထည့်လို့ရတယ်နော် P2P ကso and the education မှာအကုန်ရပြီလားဆိုမရသေးဘူးเนาะအခုမှကျွန်တော် testing လုပ်နေတယ်ဒီမှာ module လေးစမ်းထည့်တော့မှရှိသေးတာဒါပေမဲ့နောက်ပိုင်းကျရင်ဒီ start course ဆိုတော့နှိပ်ပြီးတော့လေ့လာသွားရုံပဲကိုက beginner ဆိုလို့ရှိရင် beginner တွေမှာ beginner နဲ့ပတ်သက်တာတွေအကုန်ရှိမယ် intermediate ဆို intermediate နဲ့ပတ်သက်တာရှိမှာတော့ပြောချင်တာတော့ဒီ course တစ်ခုလုံးကိုပြီးသွားပြီဆိုရင်တော့ကိုက crypto နဲ့ပတ်သက်ပြီးတော့ basic ကိုနားလည်သွားရလို့ဖြစ်ပြီလို့ပြောလို့ရလောက်တဲ့အထီကိုထည့်မှာပေါ့เนาะဒါပေမဲ့အဲ့လိုမျိုးဖြစ်ဖို့ဆိုတာဒီ content တွေကိုကျွန်တော်ကလုပ်ရအောင်မယ်တစ်ခုချင်းနေထည့်အောင်မယ်အဲ့ကြရင်လဲကျွန်တော်စဉ်းစားထားတော့မြန်မာမှာလဲတခြားဒီ content လုပ်နေလူရှိရပါတော့အဲ့ဒီလူတွေနဲ့ collaboration ပေါင်းလုပ်ပြီးတော့လုပ်တာပုံမြန်မယ်လို့ထင်တယ်ကိုကလည်းကို share admin နဲ့ကျွန်တော်တို့ပဲလုပ်နေရဆိုလို့ရှိရင်တော့ဥမာဒီနေ့ကုန်လောက်ကြာမှာပဲဥမာ cost တစ်ခုလုံးကိုပုံပေါ်လာတော့ပါအဲ့လိုကြာတားကြာတော့မှာဆိုလို့ပေါ့နော်အချိန်လဲနည်းတတိထားပြီးတော့အတက်နိုင်ဆုံးမြန်အောင်လုပ်ချင်တာပေါ့နော်ဆိုဒီထဲမှာဒါကိုကူပေးချင်တာစိတ်ဝင်စားတဲ့လူရှိရဆိုရင်လည်းဆက်သွယ်လို့ရပါတယ် admin ကိုအကောင့်မဖွင့်တော့ရတယ်ဘသူ refer ကိုမှမထည့်ပဲဖွင့်မိရအဲ့ဒါဆိုရင်ဘာမှလုပ်လို့မရတော့เนาะအဲ့ chance ကတစ်ခါပဲရတာဆိုတော့လေအဲဘာမှလုပ်လို့မရပါဘူး MCN NFT ကဝယ်ပြီးရင်ဘာလုပ်လို့ရလဲဆိုတော့အခုလုံးလုံးဆယ်ပေါ့နော်ဒီအရင်ဆုံး pilot testဒီလုံးမှာကျွန်တော် plan ထားတာတော့ဒီ NCN NFT ကိုဒီမှာ staking လာလုပ်မယ် staking လာလို့ရှိရင်ဒီ dinga distribution တွေရမှာပေါ့နော် dinga distribution တွေ daily ရမယ်ရတဲ့ဟာတွေကသူပြန်သုံးလို့ရမယ်ဆိုတော့ဒီ posting တွေလောက်တာဒီဘက် social ပြန်သုံးတဲ့ဟာမှာပြန်သုံးလို့ရမယ်အဲ့တော့ဒီ timeline ကြီးကဟို Facebook လိုမျိုးကို account တစ်ခုဖွင့်လိုက်တယ်လူတိုင်း post တင်မယ်အဲ့လိုမျိုးမဟုတ်လူတိုင်းမှာဟို posting ဝင်ကတနေ့မှာတစ်ခေါက်ပဲရှိရဖြစ်ရင်ဖြစ်နေမယ်ဆိုရင်အဲ့ဒီ post တင်ဖို့ကိုဒီမှာ staking လုပ်ထားတဲ့ဟာနေပြန်သုံးရတာဖြစ်နေမယ်အဲ့အတိအကျပေါ့နော်ဒီ bro map ဘယ်လိုပြောမလဲဘယ် coin ကဘယ်ကနေလာပြီးတော့ဘယ်မှာပြန်သုံးလို့ရရဆိုအတိအကျတော့ကျွန်တော် testing phase ကြမှာစဆန်းမှာအဓိကတော့ရှိမှလည်းလုပ်ထားလဲ reference user လည်းကောင်းကောင်းကမတွေ့ဘူးကျွန်တော်မသိတာပဲလားတော့မသိဘူးအဲ့တော့ကျွန်တော်ကိုယ့်အနေကို system ecosystem တစ်ခုဖြစ်အောင်စဆန်းရမှာအဲ့တော့generation လုပ်တဲ့အပိုင်းနဲ့ပြန်သုံးတဲ့အပိုင်းနဲ့မျှအောင်ပါလေမဟုတ်ရင်ဟိုဘာလို့ဖြစ်နေမလဲဟို AES ဆက် SLP လိုမျိုးစထွက်နေရဈေးကကျလိုက်တာအခုဒီ
ကြားလို့မပြီးနိုင်ဘူးဆိုသလိုဖြစ်နေဦးမယ်ဆိုတော့အဲ့လိုလေအဲ့လိုလေလုံးလုံးမဖြစ်ဘူးလीเนาะဆိုတော့ထွက်တာနဲ့တုံးတာနဲ့ပြင်မြှားလို့ရအောင်ရယ်အဓိကတော့ကျွန်တော်အခုသွားမဲ့ပုံစံဟိုလိုမျိုး project ကြီးဖြစ်သွားပြီးတော့အားလုံးကလာလာဟို coin တွေဝယ်ဈေးတွေအဲ့လိုပုံစံမျိုးကျွန်တော်မမြင်တော့ဘူးပြောဘယ်လိုပဲမြင်လဲဆိုတော့ကိုယ်ကိုယ်မြင်နေတဲ့ကိုဟာကိုယ်တုံးမယ်ဒီဟာကိုလာဝယ်တဲ့လူတွေနဲ့ပြန်တုံးတဲ့လူတွေနဲ့ပြင်းပြတတရှိလောက်တဲ့အခြေအနေလေး ecosystem လေးတစ်ခုဖြစ်သွားနေသူ run လို့ရရင်တော့ပြီဘယ်ဘယ်နိုင်ငံအမလူတွေမှလာဝယ်ပြီးတော့ဟိုဒါကြီးကဒီမှာပန့်ပန့်မီဖြစ်သွားပြဿနာအကောင်တစ်ခုကပန့်မီဆိုပါလဲဆိုတော့ damn လူတွေလာမှာပဲဆိုတော့အဲ့လိုမျိုးဒီဟာကြောင့်ငွေကြေးဆုံးရှုံးနိုင်ပါတယ်ကျွန်တော်မဖြစ်ရှင်ဆိုငွေကြေးဆုံးရှုံးတာမဖြစ်အောင်လှုပ်ထားလိုက်ရင်တစ်ဖက်ကလည်းငွေကြေးရမယ်ဟာလည်းမရှိတော့ဆိုအဲ့လိုတော့ဘယ်လိုပြောမလဲအကောင့်နဲ့ဆုံးနဲ့တွဲနေရမှာနော်ဆိုအဲ့လိုဖြစ်မဲ့ coin မဟုတ်ဘူးအဲ့လိုဖြစ်မဲ့ system မဟုတ်ဘူးဒီဟာက NFT ဝယ်တယ် NFT ကဒီမှာထားပါတော့ကိုကဟို analysis တွေရေးခြင်းလေနော်ဒီဟိုဟာရဲ့ train နဲ့ပတ်သက်တဲ့ analysis တွေရေးခြင်းလေပုံမှန်တိုင်းကျွန်တော်တို့ကိုယ်ထဲမှာရေးရလို့ဆိုရေးရပါရှိရတယ်ဘယ်သူမှသူ့ကိုဟိုဘာမှပြန်ပေးဖို့မလွယ်ဘူးပေါ့နော်ဒီမှာဆိုရင်အာ timeline မှာ analysis ရေးမယ်သူ analysis တွေရေးတာမှန်တယ်ဆိုရင်ဒီ dinga coin ရှိရလူတွေကသူ့ရဲ့ post ကိုဝိုင်းပြီးတော့ like လို့ရတယ်ဆိုတော့ like တွေအများကြီးရတယ်ဆိုလို့ရှိရင်သူအဲ့ like တွေကို like တွေက dinga coin အနေနဲ့သူ့ရဲ့ဒီ account တွေဝင်နေမှာပေါ့နော်သူအဲ့အနေမှာတစ်ဆင့်ပြန်ထုတ်ပြီးတော့ပတ်စံပြန်ထုတ်တော့ရဆိုတော့ဒါအရန်ကိုလွယ်တဲ့ system တစ်ခုဖြစ်လာမှာပေါ့နော်တရားနဲ့တရားဟိုကောင်းတဲ့ post တွေကို incentive ပေးတဲ့ဟာလည်းဖြစ်သွားမယ်အဲပြီးရင်အဲ့လိုလုပ်တဲ့အတွက်ဒီမှာရေးတဲ့လူတွေပိုအားရှိရပါပေါ့ဒီတိုင်းရေးလို့တန်း Facebook ပေါ်မှာ like ရဖို့ရေးတာတစ်ခုတည်းမဟုတ်တော့ဘဲနဲ့အဲဆိုတော့နားလည်သွားပြီးထင်ပါတယ်နော် MC NFT ကဘယ်လိုလုပ်မှာလဲဆိုတော့ဈေးတက်ဖို့ရွေးချင်းနဲ့ဝယ်တယ်ဆိုတော့မှားမယ်နော်ကျွန်တော်အဲ့လိုကြိုးပြီးတော့ပြောချင်းတော့သူဈေးတက်မလားမတက်မလားကျွန်တော်လည်းမသိဘူးဒါပေမဲ့တက်အောင်ဆိုပြီးတော့တက်တက်မကြီးလုံနေတာမရှိဘူးလို့ပြောချင်းတာအာရောင်းတာမပါတော့ဘူးဝယ်တာပဲအကျုံးဝင်ပြီဟုတ်တယ် P2P မှာဝယ်တာပဲဖြစ်နေပြီ P2P ကလေရောင်းတာမဟုတ်သူကဝယ်လို့ရေးထားတယ်ဘိုင်လို့ရေးထားတယ် future မှာတဲ့ main cryptographer ရဲ့ကုန်းနဲ့ဖွင့်ထားမိရော campaign နဲ့ပါလို့ရတယ်ရပါတယ်ရပါတယ်အဲ့ဒါစိတ်မပူနဲ့ကျွန်တော်ပြောလိုက်ဘဲ refer ကုန်းနဲ့ကိုဖွင့်တာဆိုစိတ်မပူနဲ့ပါလိုက်ပြီးရင်ဒီတော့သူဘယ်လိုပြောမလဲကိုကရတယ်ဆိုရသွားမှာပဲလေပြီး तू ကလုံပါတဲ့လူတိုင်းလည်းရမှာမဟုတ်ဘူးသိမှာအဲ့ထက် chance ကပြန်လုံဦးမှာအဲ့တော့ကိုကမတော်ဆာဖွင့်ထားလားမတည်ဘူးသိတယ်ဆိုပြီးတော့ဝေဝါးနေမပါဘဲနဲ့နေလိုက်တော့ဘာမှရမှာမဟုတ်ဘူးတေချာသွားတယ်အဲ့တော့ပါလိုက်တော့တော်သူရချင်လည်းရသွားမှာ NFT ကိုမဟိုးပဲပြန်ရောင်းရင်နဲ့ promotion နဲ့မပါလားဟုတ်တယ်မပါလားဘူးထင်တယ်။ तू อ่ะအခုလက်တော်ဟိုးထားတဲ့လူတွေကိုပဲ तू စီးရင်ကောက်ထားတယ်လို့ကျွန်တော်ပြောတယ်။ဆိုင်စင်းကကျွန်တော်ချိန်မှာမရှိဘူးเนาะ။အဲ့တော့ကိုအဲ့စင်းနဲ့ပါမပါသိချင်ရင်ကျွန်တော် UID လာပေးလို့ရတယ်ကျွန်တော်မေးပေးမယ်။ဟောလေဘိုင်းနေဆိုဒီလူ NFT ဟိုးထားတဲ့စင်းနဲ့မပါလားဆိုမေးပေးမယ်ကျွန်တော် UID ပေးလို့ရတယ်။အဲ့ဒါလေးပြန်ပြောပြပေါ့ပြောပြီးွားရင်လေအဲ့ဒါကဆိုတော့ဒီဗီဒီယို YouTube မှာတင်ပေးမယ်เนาะပြန်ကြည့်လို့ရတယ်ဆိုတော့ဒီဟာက promotion ပေါ့เนาะ $25 promotion bag ကိုမေးတာပြန်ရောက်သွားပြီဆိုတော့အဲ့ဒါကဟိုလူတိုင်းရမှာလားဆိုတော့လူတိုင်းရမှာမဟုတ်ဘူးเนาะသူကအခုတရားရတယ်လေအခုတရားရတယ်ဆိုတော့အာဘသူ့ကိုဦးစားပေးဆိုတာရှိတယ်ပြီးရင်ဘသူကကန်တိုက်ဆိုတာရှိတယ်ဒီမှာဦးစားပေးရ sorry ဦးစားပေးရဒီလူတွေဆိုတော့ဒီလူတွေလုံတိုင်းရမယ်เนาะဒီလူတွေ campaign မှာပါနေဒီလူတွေလုံးဝရအောင်ရမှာဒီအောက်ကtype ကဦးစားပေးရမှာပါဦးဒါပေမဲ့ကန်တိုက်ဒီမှာပိုသည်မပေါ့နော်အပေါ်မှာပိုသည်မကအောက်ကအာဒီ new user နဲ့ old user တွေကရမှာဆိုတော့အပေါ်ကဘယ်လောက်လာ claim မလဲဘယ်လောက်ပို့မလဲအဲ့ဒါတွေတော့မသိဘူးပေါ့နော် website link လေးပြန်ချပါ website သွားကြည့်ချင်လို့လား website အခု ready မဖြစ်သေးဘူးနော်အာစမ်းချင်တော့စမ်းကြည့်လို့ရရင်ကျွန်တော် link လေးချပေးလိုက်မယ်နော် website ကဘာမှ ready မဖြစ်သေးဘူးသွားတော့ကြည့်လို့ရတယ်ဒါပေမဲ့စနေတိတ်ဆိတ်ဝင်စားဖို့ကောင်းမှာမဟုတ်ဘူးအခုလောလောဆယ်ရဒါအခုမျက်စိရဲ့ပေါ်ယုံလောက်ပဲပေါ့နော်ကျွန်တော်ဟိုအလုပ်ရသေးတယ်ဆိုဒီမှာ new ဆိုလဲဒါ update မဖြစ်နေဘူးနော်ဒါရှောက်ဆန်းတာကြည့် NFT တို့တော့ဒါကြားလာနေပြီထင်တယ် blue or blah ATM ကိုခန်းနေပြီတော့ဒါမနေ့တနေ့ကဒါဆို MCRIS ဆန်းတာဖြစ်မယ်
ဒီမှာကျွန်တော်ပုံကရရှောက်ဆန်းထားတာတွေပဲရှိသေးတယ်။တကယ်တမ်း new update ဖြစ်မနေဘူး။ဆိုတော့မဖြစ်သေးဘူး။ဒါအလုံးမလုံးသေးဘူး။ NFT staking ကလည်းအဲဒါဆိုရဒမ်မီထားထားတာအလုံးမလုံးသေးဘူး။ education ဆိုလည်းခေါင်းခေါင်းမထည့်ရသေးဘူး။ website ကဘာမှဒီထဲမှာတုံးလို့ရတယ်ဆိုတာတအားကြီးအများအားမရှိဘူးပေါ့နော်အဲ့လိုအဲ့လိုပြောလို့ရတယ်။ P2P ကနေတဲ့တော့ deposit မလုပ်ပဲတခြားအကောင့်ကနေ deposit လုပ်ရင်မရဘူးနော်။ဆိုတော့ P2P သုံးရမယ်လို့ပါတယ်။ဆိုတော့တခြားအကောင့်ကနေ deposit လှမ်းလုပ်ပြီးတော့ trade တယ်ဆိုလို့ရှိရင်အဲနံပါတ်1ကမအောင်မြင်ဘူးလို့သူကသတ်မှတ်တယ်နော်ဆိုတော့ P2P ကနေပတ်စံထည့်ပါလို့ရေးထားရင် P2P ကနေကိုပတ်စံထည့်ရမှာဟို Binance Pay တို့ Gift Card တို့ Gift Box တို့အဲ့ရရတဲ့ဟာတွေလုံးလို့မရအောင်အဲ့ဒါလုံးတယ်ဆိုရင်ဒီနံပါတ်1ကိုအောင်မြင်တယ်လို့မသတ်မှတ်ဘူးအကျန်ကောင်းတယ် NFT 4 5ခုခြင်ထားရလို့ရှိရအခုချိန်မှာတစ်ခုတော့ပြန်ဝယ်လို့ရလာတယ်NFT ကဘယ်လောက်တော့ဆိုးသွားလဲဆိုတော့အခုချိန်မှာရောင်းဝယ်လုပ်လို့မရဘူးဒါပေမဲ့ Binance က withdraw လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်အကြံပေးချင်တာ withdraw မလုပ်ပါနဲ့ထားလိုက်ပါဘာလို့လဲဆိုတော့ထားလိုက်တာကမှကျွန်တော်လည်းအဲ့ဒီ NFT ကိုသုံးပြီးတော့ဘာမှလုပ်ဖို့ plan မရှိတော့ဘူးဆိုတော့အဲ့ဟာကို withdraw လုပ်ရင် withdraw fee ကုန်မယ်တင်းချက်ကနေ့ချက်က Binance လည်းပြန်ထည့်လို့မရတော့ဘူးဆိုတော့တစ်ခုခု Binance ကနောက်ဒီလိုမျိုးတစ်ခုခုပေါ့နော်ဘာမှန်းတော့မသိဘူးဖြစ်တယ်ဆိုရင်အဲ့ NFT တွေကတော့ကိုယ်ဝါလက်ထဲကိုရောက်သွားဆိုတော့ပို့မကောင်းဘူးပဲရှိတယ်ကိုယ်ကိုကောင်းဖို့မမြင်ဘူးပေါ့နော် Okay ဆိုတော့မေးချင်တာတွေတော့ကုန်သွားပြီလို့ထင်ပါတယ်ကျွန်တော်လည်းအကုန်ဖြည့်ပြီးပြီးသွားပြီဆိုတော့ Okay အဲ့ဆိုရင်တော့ကျေးဇူးပါဒီနေ့ call ကတော့ဒီလောက်ပါပဲမေးချင်တာမရှိဘူးဆိုရင်တော့ဒီမှာပဲနားလိုက်ပါမယ်အားလုံးပဲပဲပိုင်ပါ